Hello အားလုံးပဲမင်္ဂလာပါရှင်ဒီ blog လေးကတော့ Tech Job Expo Thailand 2025ဆိုတဲ့ပွဲလေးကိုသွားဖြစ်တဲ့အကြောင်းလေးကိုsharing လုပ်ပေးချင်တာဖြစ်ပါတယ်ရှင်ပွဲလေးကဆိုလို့ရှိရင်ထိုင်းနိုင်ငံမှာရှိတဲ့အလုပ်ကိုင်ခွင့်လန်းများစွာကိုတနေရာထဲမှာစူးစီးထားပေးတဲ့ပွဲလေးပဲဖြစ်ပါတယ်ရှင်နေရာလေးကတော့ Queen Sirikul Conventional Center မှာဖြစ်ပါတယ်ရှင်ကုမ္ပဏီတော်တော်များများကဒီပွဲလေးမှာပါဝင်ပြီးတော့ကျင်းပကြပါတယ်နာမည်ကြီးပေါ့နော်လူသိများတဲ့ကုမ္ပဏီတွေလည်းပါပါတယ်ရှင်ဒီပွဲလေးမှာကအဓိကထိုင်းလူမျိုးတွေအတွက်တော့ OTP တော့လုပ်ပေးတဲ့ပွဲဆိုပေမဲ့ foreigner လက်ခံတဲ့ကုမ္ပဏီတွေလည်းပါတာဖြစ်တဲ့အတွက်ကိုကသွားပြီးတော့မေးရင်တော့ဒီလျှောက်ထားနိုင်တဲ့ကုမ္ပဏီတွေရှိပါတယ်เห็นไหมลองนึกดูดีๆถึง 0.1 สะสมความสามารถไว้ในตัวဒီမှာဖုန်းလေးတစ်လုံးရှိရုံနဲ့ကိုအဆင်ပြေချုံးမွေးစေပါတယ်။ဘာဖြစ်လို့လဲဆိုတော့ CV ဖုန်းကြီးကင်ဝါးစရာမလိုဘူးပေါ့နော်။ကိုကဒီသူတို့ပေးထားတဲ့စကန်လေးကိုဖတ်ပြီးတော့သူတို့ website မှာ CV ဖုန်းလေးကိုတင်ပေးထားလိုက်ရုံပါပဲရှင်။တကယ်လို့ကိုလှုပ်ချင်တဲ့ယာတူနဲ့သူတို့ခေါ်နေတာမကြိုက်သေးရင်တော့မှ save လုပ်ထားပြီးတော့သူတို့ခေါ်တဲ့အခါကျရင်တော့ကိုယ့်ရဲ့ CV ဖုန်းလေးကိုဦးစားပေးပြီးတော့ကြည့်ပေးပါတယ်။ထိုင်းဘာသာစကားတက်တယ်ဆိုလို့ရှိရင်တော့ပို့ပြီးတော့ခွင့်လန်းများပါတယ်ရှင်။တခုကောင်းတာကြတော့လေကိုသိကျင်တာကိုသူဓာတ်ရိုက်ကိုကမေးလို့ရတယ်ပေါ့နော်သူတို့တွေကလည်းစိတ်ရှည်လက်ရှည်နဲ့ပြန်ပြီးတော့ကိုသိကျင်တာတွေကိုပြန်ဖြေပေးပါတယ်ဒီပွဲလေးကိုဒီလူဒန်းစားမရွေးအသက်အရွယ်မရွေးထိုင်းနိုင်ငံသားတွေအကုန်လုံးတော်တော်များများလာကြတာကိုတွေ့ရပါတယ်ရှင်အလုပ်ခေါ်တဲ့ကုမ္ပဏီတွေပဲခင်းချင်းပြသထားတာမဟုတ်ပါဘူးရှင်ဒီမှာစားတောက်ဖို့အတွက်အစားတောက်တန်းတွေပြီးရင်အင်ကြီးဝယ်ဖို့အတွက်အင်ကြီးဝယ်စားတန်းတွေပါရောင်းပေးတာဖြစ်ပါတယ်အဆောင်ပါဒီပွဲလေးကတော့ဇွန်လ6ရက်9ရက်10ရက်3ရက်ပဲကျင်းပတာဖြစ်ပါတယ်ရှင်။ကျင်းပချိန်ကတော့မနက်10:00နာရီကနေပြီးတော့ည9:00နာရီထိဖြစ်ပါတယ်ရှင်။တကယ်လို့နောက်ပွဲလေးရှိတယ်ဆိုရင်လည်းထက်ရဲ့ page လေးမှာပြောပြပေးပါမယ်ရှင်။ထက်ရဲ့ဗီဒီယိုလေးကအကုန်လုံးအတွက်အထောက်အကူဖြစ်စေမယ်လို့မျှော်လင့်ပါတယ်ရှင်။ထက်ရဲ့ page လေးကိုလည်း like and follow လေးလုပ်ပေးထားပါအောင်နော်။တတ